ဒီခေါ်ထက်လာတာတော့ကြာပြီးမယ်ဟိုမစားပဲနဲ့တိတ်တိတ်ချင်းချင်းမှာပေါ့လေစေစိုးရလေးဖက်လေးဖြတ်ပဲဖြစ်ဖြစ်ဖြန့်ငါးဖြတ်ပဲဖြစ်ဖြစ်မတိရောက်ဘူးလို့ကျွန်တော်တို့ပြောနိုင်တယ်ခင်ဗျဆေးရနာတင်ပြီးမကြာမီမှာပဲတနင်္သာရီတိုင်းဒေသကြီးမှာကရင်တိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့အပြင်းထန်ခုခံမှုတွေရှိလာခဲ့ပါတယ်
ွားအကူအညီတွေရဖို့ခက်ခဲသွားခဲ့ပါတယ်မင်္ဂလာပါရှင်မြန်မာနိုင်ငံတဝန်းမှာရှိရဲ့လူအခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်ပတ်စင်ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Hero နဲ့တို့ကပူးပေါင်းတင်ဆက်ကြတာဖြစ်ပါတယ်ဒီတစ်ပတ်ဆောင်ပါကိုတော့ Mayfair Media ဖြစ်တဲ့ဒဝဲဝက်ရဲ့သတင်းတောက်တွေကဆက်လက်တင်ဆက်ပေးထားပါတယ်ရှင်။လုံခြုံရေးအခြေအနေကြောင့်နာမည်နဲ့အတန်တချို့ကိုပြောင်းလဲအသုံးပြုထားပါတယ်။ဒီခါထားတာတော့ကြာပြီမယ်ဟိုကြာပြီဆိုတာလေဒီမှာတိုက်ပွဲလေးစပစ်တဲ့အရာပြောလို့ရမှာကားရဲသွားလို့ပြရတော့ဝေးတယ်လို့ဆိုမှာဒီဒီကဒေတာဆန်ကားလေးဆိုလို့ရှိရင်ဒီဒေဝဲနဲ့ဒီ UR နဲ့သွားတဲ့ကားလေးဆိုလို့ရှိရင်တော့သွားလို့မရတော့ဘူးပေါ့နော်ဒီလမ်းမှာမစားရဘဲနဲ့တည်စီချင်တာရှိမှာပေါ့လေဟိုစားတော့လည်းမရောက်သေးချင်တာဘာဖြစ်စင်ကတနင်္လာတိုက်တဲ့ရဲ့ချောင်းမျိုးနဲ့တဲကတောင်ပြောက်တိုင်းရဲ့အခြေအနေကိုပြောပြနေတာပါတောင်ပြောက်ကမြို့တော်ဒဝဲရဲ့တောင်ဖက်မိုင်၄၀ကျော်လောက်မှာပဲရှိပါတယ်ဒါပေမဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေနဲ့ခါစစ်တိုက်ပွဲတွေဖြစ်လာခဲ့တဲ့2021ခုနှစ်စက်တင်ဘာလကစလို့အာနာသိစစ်တပ်ဟာဒီမြို့နှစ်ခုကြားကပူစီနဲ့ခရီးသည်ပို့ဆောင်ရှိတွေကိုကာတပိတ်ပင်လိုက်ပါတယ်တောင်ပြောက်ဒဝဲလမ်းပိုင်းမှာစစ်ကောင်စီတပ်ကစစ်ဆေးခေဖွင့်ပြီးစားသောက်ကူတွေကိုတောင်ပြောက်နဲ့တဲ့ကာတနဲ့သာတင်သွင်းလာပေးပါတော့တယ်ဒီလိုပိတ်ပင်တဲ့အတွက်ကာတစီကိုဆန်ကအိတ်ထက်ပူတဲ့ခွင့်မရတော့ဘူးလို့ဒေသခံတွေကပြောကြပါတယ်။ချေချောင်းငွေညစ်တာတွေကစစ်စီးကုတွေမှာဂျူနီကြကိစ္စတခုလို့ဖြစ်လာပြီးမေးပြတာစစ်စီးတာတာဝါဖို့အဖမ်းခံရနိုင်တာကိုလည်းလူတိုင်းသိနေကြပါပြီ။တိုက်ပွဲဖြစ်လာခဲ့ရင်လည်းအနိတာကလမ်းတွေပေးလိုက်ပြီးဘယ်သူမှဖျားဆီးခွင့်မရှိတော့ပါဘူး။ဒါကြောင့်လည်းဒီကာလမှာမဖြစ်မနေကလွယ်ရင်ခရီးသွားသူနည်းလာပါတယ်။ဒီလိုချင်းနေအရာရာချောင်းကြေးဝါပေါင်းဆယ်ရွာနဲ့စုဖွဲ့ထားတဲ့တောင်ပြောက်တိုင်းနယ်မှာစားောက်ပူပြလာတာတွေကြိုးရပြီးကိုစင်းတို့ကအဆမတန်မြင့်တက်နေပါတယ်။စာအညာစားတအေးကိုတောင်းဝိကျ9000လောက်ပေးစားနေရတယ်လို့ပဖြူစင်ကပြောပါတယ်။တခြားရွာကနေတောင်ပြောက်ဘက်ကိုလာရောက်တဲ့စေတံတွေစီကလည်းထူမခြားသာဈေးကြီးပေးဝယ်စားကြရပေမဲ့ရွေးချယ်စရာမရှိတော့ဝယ်စားကြတာပါပဲ။ဒီလိုရှင်ဒီဘက်မှာဟိုပြင်ဘက်ကနေဈေးတွေလာကြတယ်ငါဒီဈေးတွေဆိုတာဒီကျဲရောင်းတာတော့ငါချက်သားငါချက်တဲ့ငါတဲ့ပေါ့နော်အဲ့လိုမျိုးလာတယ်ဒါပေမဲ့ဒီလိုမှဆိုလည်းဈေးကြီးတယ်အမကွက်စားကြတယ်ဒီဘက်မှာဒီဘက်ကဘယ်လိုလဲလာရတာလာကြည့်ရအခက်ခဲတဲ့ခက်တဲ့လေးဆန်တော့ဟိုမပြောဘူးအဲ့လိုမျိုးဝယ်စားကြတာပဲဒိုဝဲလို့ရှိဖက်ရှိတော့နေကကြေးရောင်းပြီးသူဟာလဲပိတ်ပင်တာပင်တာတွေခံနေရသလိုစစ်တပ်နဲ့ပြည်သူကာကွယ်ရေးတပ်တွေရဲ့တိုက်ပွဲခြားမကြခဏထွက်ပြေးတေဆောင်ကြရပါတယ်တဝဲစီတော်နဲ့ဟာတောင်ပြောက်တိုက်နယ်လိုပဲတည်ရင်အမျိုးသားစီယိုကေအန်ယူတပ်ဟာလေထချုပ်နယ်ပြည်ထဲရှိသလိုဒေသခံပြည်သူကာကွယ်ရေးတပ်နဲ့ကော်တူလီတပ်မတော်တို့လှုပ်ရှားရာဒေသတစ်ခုလည်းဖြစ်ပါတယ်စစ်တပ်ကအရွာဘက်ကိုစားစရာအနည်းထဲလောက်စားစီနဲ့လူသောကိုယ်တွေပတ်ယူပို့ဆောင်တာတွေကိုပိတ်ပင်ထားတယ်လို့ရွာခံဒေါ်လှကြီးကပြောပါတယ်ရွာကိုရသောဆန်လုံးဝမတင်ရဘူးငါချောမမအဆွမ်းဆုံးပြောမှဆိုရင်ဖနာဒါမီဒါခဲဘာစုဘာမသက်ခွင့်မပြုဘူးဝါကိုရွာဆိုရင်ဝါကိုရွာက PDF ရွာ PDF တွေစားမယ် PDF တွေသုံးမယ်အဲ့လိုပဲသူတို့စိတ်ထဲမှာအနေမှန်ထားတာမြန်မာနိုင်ငံရဲ့အာဏာသိမ်းစစ်တပ်ဟာတော်လိုင်းအကောင့်တဲ့ဒေသတွေမှာဖြန့်လေးဖြန့်ကျူဟာကျင့်သုံးပြီးသူ့ရာသူကိုသိမ်းကောလေးရှိတဲ့ဆဲလာရှိခဲ့ပါတယ်ဖြန့်လေးဖြန့်ဆိုတာကတော့တော်လိုင်းတပ်ဖွဲ့တွေကိုဝေကြီးရစ်ခါတတိယတဲ့တာသားတဲ့စူတာတွေကိုဖျက်တောက်တဲ့နီလန်ဖြစ်ပါတယ်။1960ကျော်ကပကိုးရိုးပါတဲ့မြို့ကကျောပေါ်ဒေသကဗမာပြည်ကွန်မြူနစ်ပါတီနဲ့ကရင်လက်နက်ကိုင်တွေကိုချေမှုရှာပါဒီနီးလက်ပဲလှုပ်ဆောင်ခင်တော့ပါ။ဒါပဲဆက်စုနေတဲ့ချီပီတိုင်းရင်းသားဒေသတွေမှာဖြစ်ပွားနေတဲ့ပြည်တွင်းဆက်မှာလည်းဒီနီးကိုပဲဆက်သုံးခဲ့ပါတယ်။အခုလဲစက်ကောင်စီတပ်က
ဒီပြူဟာထဲကအစိပိုင်းတွေကိုတနေ့သားကြီးတိုက်တဲ့တိုက်ပွဲပြင်းထန်တဲ့နေရာတွေမှာလာကျင့်သုံးနေတယ်လို့ဒေသခံချိုးကရှုလင်းကြပါတယ်။စားသောက်ကူတစ်ခုတည်းကိုတာဘကအခြားထောက်ပံ့ရေးပစ္စည်းတွေကိုကတ်တာကဒေသခံတွေရဲ့ဘဝကိုဆူဝါးစွာတယောက်မှုရှိနေတာပါ။လူအတက်ဆူဝါးကူတာမှုတွေလိုတဲ့အခြေမရတာကလူတွေကိုအခက်အခဲကြုံစေတယ်လို့ဘာဖြူစင်ကပြောပါတယ်။မဲကဘာနေမကောင်းသွားအနေမကောင်းဖြစ်တာလည်းကကြတော့ဒီကတည်းကဆေးဖွက်ရှိတယ်။ဒီပရာဟိတဆေးဖွက်လို့ပြောပါတော့အဲ့လိုဆေးဖွက်လည်းရှိတယ်။ဒီကတည်းကချမ်းမရေးဆဲမှလည်းရှိတယ်။အဲ့လိုမျိုးဖြည့်ရှင်းလို့ရတယ်။ဒါပေမဲ့နောက်တစ်ချက်ယောဂါလို့ဘာညာဆေးကမ်းမှုမှပြတ်နေရတဲ့လူတွေဆိုပြီးတော့ဒီခုနပြောတဲ့လမ်းကြောင်းတွေပေါ့နော်။ကိုယ်စီချောက်နေတဲ့ကားတွေနဲ့သွားတယ်။ဒါပေမဲ့အဲ့ကားတွေလည်းအများကြီးလူများနေလို့မရဘူး။မရောက်လားအဲ့လိုပဲရတယ်။ဟုတ်တယ်လို့ဆိုချမ်းမအမိနဲ့ချမ်းနဲ့သွားပြီးတယ်။ဒါပေမဲ့ဟိုနေရပြင်မရတော့ဘူးပေါ့နော်သူလည်းမတည်ရဘူးသူကလည်းဟုတ်စိတ်မှဆေးဆေးမှဆုံးလို့ပေါ့နော်ဒါပဲဒီမှာပုံနေလေးပါညာတခြားရှိတယ်ပေါ့ဘလောမျိုးနယ်ကလည်းဒေါ်လာရေးအားကောင်းတဲ့နောက်ထပ်ဒေသတစ်ခုဖြစ်ပါတယ်ဘလောနဲ့တနေသားကြီးမျိုးနယ်တွေကိုစက်တက်က2023ခုနှစ်ဖေဖော်ဝါရီလမှာစစ်အုပ်ချုပ်ရေးကြီးညာခဲ့ပါတယ်တနေသားကြီးတဲ့ဘလောမျိုးနယ်တွေမှာအရှက်ဖက်အုပ်ချုပ်ရေးမရှိတော့ပဲစစ်တိုက်မှုရဲ့မိန်နဲ့ပဲအိုချိုတက်ပုံစံဖြစ်သွားခဲ့တာပါစစ်အုပ်ချုပ်ရေးတပ်မလိုက်တဲ့ကတိုက်ပွဲတွေကပုံပြထလာခဲ့ပါတယ်ဘလောမျိုးနာကကြေးရွာနေသူတွေမျိုးထက်လာချေဆိုလဲရာတီအိုချိုရှင်မှုထောက်ခံစာမပြနိုင်ရင်စက်ကောင်စီတိုက်ရဲ့စစ်စေးထေကအဝေမခံပဲပြန်လှောက်တာတွေလည်းရှိခဲ့ပါတယ်တပြင်းကြကြရရရစစ်စေးတာလည်းခံရနိုင်ပါတယ်တနင်္လာရီတိုက်ကစစ်စေးခေတ္တချိုးမှာဆိုရင်စစ်စေးမခံတဲ့စိုက်တဲတွေကိုစစ်သားတွေကပြစ်ခတ်ဖမ်းဆီးတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်ဂိတ်တွေကိုဖျားရင်လူတိုင်းကိုမေးပြစစ်စေးပြီးသတ်မှတ်ပမာဏထက်ပိုနေတဲ့စားပေါက်ကိုသယ်လာရင်ရိုက်လိုက်ခါရတဲ့လို့ဒေသခံတွေကပြောပြပါတယ်ရခတူဖြစ်တဲ့ကိုရွေးဦးကစစ်စေးရောနည်းနည်းကတော့ကြံထက်ရောကြက်ထက်လို့ဟိုလူချေတဲ့မိကောလည်းစစ်စေးတွေကလည်းကြံတဲ့နေကြံတဲ့နေဆိုတာဘယ်လိုမျိုးလဲဆိုတော့ကိုလူချင်တဲ့ရိတ်ခါတွေလည်းတိတ်ဝဲလို့မရဘူးသူတို့ကအထက်ထက်စစ်စေးနေတယ်ဆိုတော့ပြီးရင်အနေရလည်းများတယ်အခုတရားနဲ့တရားသွားဖို့ကလည်းအဆင်မပြေတော့ဘူးကြာလာတော့ရွာထဲမှာစားနေရိတ်ခါပြက်လက်လာတော့လူချင်တဲ့ဟာကိုဝယ်မရဘူးရန်အများကြီးလည်းဝယ်လို့မရဘူးတရားစာလူချင်တရားစာပဲဝယ်နေရတာမျိုးဖြစ်နေတော့ကဲကဲအမျိုးမျိုးဖုံဖုံကြုံတွေ့နေရတာပေါ့စစ်တပ်ကဒီဒေသတွေမှာဖိုးတဲ့အင်တာနက်လိုင်းတွေကိုမကြာခဏဆိုသလိုဖြတ်တောက်ပါတယ်ပိုက်ပွဲဖြစ်ပွားချစ်ဆိုဖြတ်လိရှိတယ်လို့ဒေသခံတွေကပြောပါတယ်ဒါကလည်းဖြတ်လိဖြတ်တဲ့ကတတိချက်နဲ့ဖြတ်တောက်တဲ့ပုံစံတစ်ခုပါဒါတွေအားလုံးဟာကြဲကြဲပြတ်ပြတ်နေကိုဖြစ်နေတာပါစစ်တပ်ကတော်ငါရေးအပေါက်တဲ့တတိုင်ကန်တို့ကဒေသတွေမှာအစားအစာဆေးဝါးနဲ့ဆက်သွယ်ရှိတွေကိုမြို့ဟာကြကြပေါ်ဖြတ်တောက်ထားပါတယ်စေအိုချိုရင်တင်ကြဖရတဲ့မြို့နယ်ကလည်းကုစုမြို့နယ်50ရှိနေပါပြီ။ဖြာလေးဖြာပြူဟာခုခံတော်လာနေတဲ့ဒေသမှာနေတဲ့အရာသားပြည်သူအားလုံးကိုစူပေါင်းဖြစ်ကြခံစေတဲ့ပုံစံမျိုးတယောက်ပါတယ်။ကာကွယ်ပေးတဲ့သူတွေကိုစူပေါင်းပြစ်ဒဏ်ကြခံစေတာဟာနိုင်ငံတကာလူသားချင်းစာသာထောက်ထားမှုစတိုင်ရဥပဒေကိုချိုးဖောက်နေတာပါ။ကုလသမဂ္ဂလူခွင့်ရေးကြီးညာစာသာမှာဆိုရင်လေလူတိုင်းဟာစာသာအဝတ်စာအရာနဲ့ဆေးပက်ဆရာဆောက်ရှောက်မှုတွေပါဝင်မိမိနဲ့မိမိမိသားစုရဲ့ကျန်းမာရေးအတွက်လုံလောက်တဲ့လူနေမှုအစစ်တမ်းကိုရှာပိုင်ခွင့်ရှိတယ်လို့ဖော်ပြထားပါတယ်။ဥရသမကလူခွေရေးဆရာဆာမေဂျီဘောကာထရပ်စတာနဲ့စစ်တာဟာနိုင်ငံတကာကျွန်းနဲ့ချိန်ခံမှုတွေကိုလက်ရှိထားတယ်လို့မကြသေးမီကထောက်ပြခဲ့ပါတယ်။အကြသေးမီကထုတ်ပြန်တဲ့ဥရသမကအစီခံစာမှာစစ်တာကိုအဆုံးမသတ်နိုင်တဲ့လူခွေရေးပြဿနာအတွက်ပြစ်တင်ထားပါတယ်။ဆိုတော့ဖြာလေးဖြာလို့တော့ဘာတွေဖြစ်လာသလဲပုဂံတော်လာရေးကအားစုတွေကိုတတတဲ့ဓမ္မစုဆောင်နိုင်အောင်ဖြစ်စေချင်တာလားတဲချောင်းမျိုးနဲ့တောင်းမင်းပြည်သူကာကွယ်ရေးတပ်ဖွဲ့ရဲ့ခေါင်းဆောင်ကခုခီမော်လားအဖြစ်ရကြိုက်နေဖြက်ဖြက်ပေါ့အဲဒီတီယောပဲတော့ပြီးအခုချိန်မှာတော့ကြိုက်တယ်လို့ဖြက်ဖြက်ပေါ့မထီရောက်တော့တွေ့ရတယ်ဒီစစ်ကောင်စီရဲ့ကြာဆုံးငန်းပေါ့ဗျာဒါကကျွန်တော်တို့ဘက်ကအားသာချက်တစ်ခုလည်းဖြစ်တယ်ဒီလူငယ်တွေကိုအရင်တုန်းကနီလန်းဟောင်းနေနဲ့လှုပ်လို့အဆင်မပြေတော့ဘူးအခုချိန်မှာဘလို့ပဲဖြစ်ဖြစ်လူငယ်တွေကရားတဲ့နီးလန်းနေနဲ့ထိုးထွင်းကြံစပြီးတော့ကျွန်တော်တို့တော်လန်ရေးကိုလူကြီးနဲ့လူငယ်တွေပေါင်းပြီးတော့ရှေ့ဆက်လုပ်သွားမယ်အခြေအနေကိုတွေ့နေရတာပေါ့ဒါအာသာချက်ပေါ့စစ်ဆိုးရသည်ဖက်လေးဖြစ်ပဲဖြစ်ဖြစ်ဖက်ငါးဖြစ်ပဲဖြစ်ဖြစ်မထီရောက်ဘူးလို့ကျွန်တော်တို့ပြောနိုင်တယ်ခင်ဗျာအခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြကြရလို့ကျေးဇူးတင်မယ်လို့ဒို့အသံဖွဲ့သားတွေကမျှော်လင့်ပါတယ်
ဒိုးတန်အပတ်စဉ်အတန်လွှင့်အစီအစဉ်ကိုဖရန်တီးယားမြန်မာဝက်ဘ်ဆိုက်နဲ့ Facebook စာမျက်နှာအပြင်ဒိုးတန် Facebook စာမျက်နှာ SoundCloud, YouTube, အန်ဂျူနိုကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့ VOA ကထုတ်လွှင့်တဲ့ရေဒီယိုအစီအစဉ်မှာလည်းစနေနေ့ည9:00နာရီကနေ10:00အတွင်းနဲ့တနင်္ဂနွေနေ့မနက်6:00နာရီကနေ9:00နာရီအတွင်းမှာလည်းနားဆင်နိုင်ပါတယ်ဒီအစီအစဉ်ကိုလူရှင်တွေကပတ်မိုးကူညီထားပြ